ကောစေဒီယတိကောလာတငေရှိယယင်းတင်းဒီသံပါလာဂျပ်ဂရဒံယေဂရယုံဂရံဒုံဂရောတာတီကြကကောလာရှိယဒီတာတံပုဂျာရတရေတာဂျာရတေဂျာရတေတာအန်တောဂိုယောရဂျာရဂျပ်ဘွန်ဒဝါယုနာဇွန်ဆေဂယောရတာကွန်တန်ချောင်းဂိယဆဒဝါယုနာအန်ဒီဂယောရနောဘဂိယဆယုနာအန်ဒီဂယောရတာတေမိုင်းပါဂလွန်ချင်းဂျပန်ဒဝါယုနာအန်ဒီဂယောရအကောတန်ရဲ့ကန်တဲ့ယောဝယနာခွန်တကေရော်ရဲကောတန်ဂျပ်ဂရတဲ့ကျောင်းတန်ထုတ်ကိုရော်ရဲတင်းထုတ်ကိုရကကြွချင်းတဲ့တဂျပ်တီစကလင်းတဲ့ဇုံးလတဲ့ရော်ရဝတဲ့တနေဇုံးလတဲ့ယောဝဆောင်သာတန်ထုတ်ကိုရော်ရဲယုံမနာဂျာရတဲ့နော်လတဲ့ရော်ရဲနော်လတဲ့ကိုတင်းထုတ်ကိုရောဝဂျုတ်တွချရဲတဲ့တံပါလာဂျပ်ဂရတဲ့ထုတ်ကိုရကကြွချင်းတဲ့တတွချင်းနဲ့ခြားရော်ရဲတနေတာယာကျတန်ကတော့သူကသောနောဒလောနောလဂျပ်တိညာယုံကိုရတဲ့တခုမသောပပတင်သူကသောနောဒလောနောလဂျပ်တိကိုယုဆေကရရင်နာသောနောဒလောနောလဂျပ်တိဝိနာတေတံချေရမကိုရကကြည့်တာခေယောမရတဲ့တံပါလာအလောနောဒသောနောညသန်တုချန်ရနူအချေတိဝိနာအောတေရပိုရရှုံမတေဝအာရမတေဝကိုလာရောဝအဂျုတ်တုချရတာဂျပ်ဘွန်ဒရတဲ့ရကောတောဆေရတဲ့ကိုရတဲ့ဂျပ်ဘွန်ဒရတဲ့ကောတောဆေတုံသသုံးကောထုံတာလောင်ကောလန်တာနာကောနန်တာချေကောချင်တာလင်းကောလင်းတာနံကောဆေဒီယတရေကောထောယဝယနာဂျပွန်ဒဝိဂရတရေကောထောမေဝယနာတွန်ပုကိကလဒီဂျပိဂရန်ဒဝရေအတိအင်ဒီတင်းညိကပရီလာကောဒောယောမီဂေချေပန်စေကောယောရေတေတာအာဂျာရကောတရေတန်ဒရကောတန်ဒရပုန်ပန်ဒဝနဇွန်ဆေကောတန်ဒွင်းကရတေတာဂျပ်သုံးလတိကြဝယနာဒွလှုလခန်တော်ရေတာတာတာတဲကတော်နေရှိရှင်တော်တနေ့လှုကစော်တေတာပုန်ပန်တော်ဝနဇုံးစကေရောဝတနေ့လှုကစော်တေပုန်ရပါနုံးကြီးတနေ့တောက်တော့တန်တော်ကိုစင်ဖို့မေးတိကြော်အော်တင်းညံပို့ဟောပုန်ဒီပန်နုံးကြီးတာတာလှောက်ကြည့်နော်ပုန်ပန်တော်ရောဝအော်တင်းနုံးကြီးတနေ့ကပုန်ကြကြော်ရောဝယနာရပေါ်ရောရေတင်းညံပါလာတနေ့哦ตาตะเดจิโยเทวายนะจิตตาจิตตหลุกซอติยงกสายินปายินดิตะเนตอจวะออตาตะเดเจยาละพินตอยอเรตาติฉะโจกรินดุงกระติตันดุรปุงปันดาวานซุนเสติยะนอดุงกระกติซอติโกติตาตุนดุจิเรตะเนตาเยกระติเรตาเยกระติตะเนจั่วปันดาวานซุนเสกยอเรตาเยกระติจั่วติปันดาวาကျကိုစေရတာတေကရေရှိရရစေဝယနာတာတာငါရုံးသူကြီးဂျက်တီပိချာဇဝယနာတာအသုံးလတီဇဝယနာတနေ့ရဲ့ဂရတဲ့တာနော်လချန်တော်ရောဝါတင်းဒီတနေ့နော်ဂရတဲ့အန်ဒီနုချန်နေရချက်ဇုဂရင်တင်ပန်တော်ဝါစေဒီဒုက္ခနုလ်ကိုဒီဂျိုကျကိုစေရတဲ့တင်းဒီတနေ့ရောရဲ့ဂရတဲ့ချက်ပန်တော်ဝါစေဒီယာတိဟောဂျွတ်တုချာလယုံကိုရောရဲ့တင်းဒီတနေ့ရဲ့တဲ့ကိုချက်ပန်တော်ဝါချက်ကိုရောရဲ့တင်တဲ့ချေယောနာရောက်ပေါ်ရတယ်တနေ့ယုံကရတဲ့ချက်ပန်တော်ဝါဇုံဆေယုံကရတဲ့ချက်ပန်တော်ဝါဆိုင်ယုံဒီတနေ့တန်ငါရောသူကဂျာရတဲ့နရလချေဝါယနာတနေ့ယုံရတဲ့တတာသုံးရလချန်တော်ရောဝါတနေ့တာတင်ချုဒီပန်တော်ဝါချေယုံကရောရဲ့ဩတာတင်မရင်ပါကဂျာရတဲ့တတာငါရောသူကချက်ဇုကရသုံးတော်လချေဝါယနာတနေ့ယုံရတဲ့တာသုံးချလချန်တော်ရောဝါတနေ့သုံးချလရင်ပါယနာကွန်ချုဒီပန်တော်ဝါတတော်တာသုံးတဲ့ဒင်းဒီလင်တကြောရဲ့တင်းဒီတနေ့တင်းတူချေယုံဒီကွန်ချုဒီပန်တော်ဝါချေကောရဲ့ဩဂျွတ်တူချေတင်းဒီတာငါရောသူကြီးချေဂျာရရဒရရရရရယုံရရဩတာတန်တဲ့ကေတာကန်တဲ့ကောယမီတေကကောလာဩငေမာတာတာရှူသွားရဲ့တင်းဒီသံပါလာရ